မမေးရှင်များခင်ဗျာအပြည်ပြည်ဆိုင်ရာဗုဒ္ဓဘာသာနှင့်ပါဠိတက္ကသိုလ်၏သင်တန်းမှုဆရာတော်ကြီးဒေါက်တာရှင်နန္ဒကကြောက်ရွံ့လာပြီးဖြစ်ပါသောကြောင့်ဆရာတော်ကြီး၏ဤလဂုံတမာရီဂုံပညာဂုံတို့ကိုရည်မှန်း၍လက်ဆယ်ပြားထိတ်မှာမိုးပြီးဥသုံးချိန်ချရှ िख ိုးကြောကြပါစုခင်ဗျာဆရာတော်ဖျားမိုက်ထွင်မရသေးပါဘူးအတန်မချမ်းရသေးပါဘူးဒီကနေ့ကတော့မြန်မာတက္ကသိုလ်1382ခုနှစ်ကစုံလာဆန်း9ရက်ခရစ်တက္ကသိုလ်2022ခုနှစ်မေလ15ရက်စနေနေ့၌ကျင်းပပြုလုပ်အပ်သောနိဂဒေသနာနှင့်ဓမ္မပဒဒေသနာလေ့လာမှုသင်တန်း၏49ရက်မြောက်နေ့ဖြစ်ပါれဖျားတို့ဖြစ်ပါ၍ဆရာတော်ကြီးအားအမှုထား၍နမောတတ3ချိန်ရွတ်ဆိုဘုရားကတော်ကသင်္นานအားဖွင့်လှစ်ပေးတော်မူပါယံလေးမြတ်ယူသေးစွာလျှောက်ထားပန်ကြားအပ်ပါれဘုရားနမောတတတဘဂဝါတောဘဂဝါတောရဟဟောတတနမောတတတတနမောတတဘဂဝါတောဘဂဝါတောရဟဟောတတအတ္တဘုဒ္ဓတတဘဂဝါဘောရဟဟောတမ္မောဘဂဝါတောနမောတမ္ဗုဒ္ဓတောအဲ့ဒီနေ့ဒီနေ့အာထိကဝက်6ခုမြောက်တော့ပါတော့အာထိကဝက်မှာ17တုပ်ရှိရမှာ6ခုမြောက်တော့ကိုပို့ချမှာဖြစ်ပါတယ်6ခုမြောက်တော့ပို့ချတယ်ဆိုတော့5ခုကြံသေးတာပေါ့5တုပ်ကြံသေးတယ်ဒီနေ့ပို့ချမဲ့တုပ်ကပါတာတိက3တဲ့ပါတာတိက3ဧဝမေတုတံဧကံသမယံဘဂဝါတကိတုဝိဟရတိဝေဒိညာနာမတကြစေတံအမ္ဘဝနေပါတာရီဆိုပြီးတော့အဲ့လိုစကားလေးစတာအတိပ္ပယ်ကအခါတပါးမှာတဲ့ဘုန်းတော်လျှောက်ဆုံးတကုကုံနဲ့ပြည့်စုံတော်မူတဲ့မြတ်ဗုဒ္ဓဟာတက္ကတိုင်းဝေဒိညာတကြံမျိုးရိုးပေါ့တကြံမျိုးတွေမှာလဲဝေဒိညာဆိုတဲ့တကြံမျိုးရှိတယ်ဒီဝိရညာတက်ကြမျိုးကလေးပြည့်အတက်မှာကျွမ်းကျင်တဲ့မျိုးရိုးပေါ့နော်အဲ့ဒီဝိရညာတက်ကြမျိုးတွေရဲ့တည့်ရဥယျာဉ်ထဲမှာသတင်းသုံးနေတော့ပဲတဲ့ဘုရားမြတ်စွာတည့်ရဥယျာဉ်ထဲမှာဆိုလည်းပဲတည့်ရဥယျာဉ်ထဲမှာဆောက်ထားတဲ့ပြတ်တက်ကြီးတစ်ခုရှိတယ်မျောစင်ကြီးလိုဟာမျိုးခက်မြင့်မြင့်ပဲတဲ့အဲ့မှာမြတ်စွာဘုရားသတင်းသုံးနေတယ်ဘုရားမြတ်စွာတက္ကတိုင်းပေါ့နော်ခုနဝိရိညာတက်ကြမျိုးမျိုးတွေရဲ့တရားဥယင်တွေကညောစင်ကြီးမှာတရင်သုံးနေတဲ့အချိန်မှာဒီတက်ကြတိုင်းနဲ့တိတ်မဝေးတဲ့ပါဝါပြီးဆိုချင်အဲ့ဒီပါဝါပြီးမှာနိဂန္ဓနာတာပုဒ္ဒါဆိုတဲ့တိရိဆရာကြီးဆုံးသွားတာတကယ်တော့တိရိဆရာကြီးဒီဘုရားမြတ်စွာနဲ့ပြန်ဆိုင်တဲ့တတိဆယ်ရှောက်ဦးတွေကဒီနိကန္ဒနာတာပုဒ္ဒါဆိုတဲ့ဆရာကြီးကလည်းအင်မတန်မှထင်ရှားတဲ့ဆရာကြီးဖြစ်သူကဆုံးသွားတဲ့ခါကျသူ့ရဲ့တပည့်တွေအများကြီးကျန်နေခဲ့တာပါလေတပည့်တွေအများကြီးကျန်နေခဲ့တော့သူ့တပည့်တွေကနှရှံကွဲသွားသူ့ကျန်ခဲ့တဲ့တပည့်တွေကဆရာနိဂန္ဒနာပုဒ္ဒါဆိုတဲ့တိရိဆရာကြီးဆုံးပါသွားတာမှမကြသေးမီအချင်းချင်းညင်ခုံကြတယ်အချင်းချင်းဆဲဆိုကြတယ်ဆင်းရဲရိုက်ပုတ်ကြတယ်နာကျင်အောင်လှုပ်ကြပြီးတော့ကွဲသွားကြတယ်အင်မနာမအဒီကရုံးကြီးတခုဖြစ်တာပေါ့နော်ဓမ္မအာရမဝိနည်းအဝိနည်းဒါမှန်နဲ့မမှန်မှုဒါအဆုံးမနဲ့ညီတယ်မညီဘူးဆိုပြီးတော့အဲ့တော့ယူစာကွဲသွားကြတပည့်အုပ်စုတို့သူတို့ရဲ့နောက်လိုက်ဖြစ်တဲ့တပည့်တဂါရမတွေလည်းတာဝကဂီဩဒတာဝတနာ
တော်တော်စိတ်ပြတ်သွားကြတယ်နိဗ္ဗိဏပါနိဗ္ဗိဏရူပါဝိရတရူပါပရိဝါဏရူပါဆိုအဲဒီစကားသုံးလုံးကညီငွေပြီးတော့ဒီပြန်ဖြစ်တဲ့အုပ်စုနှစ်စုကိုညီငွေပြီးတော့ဘာမှလုံးလုံးမရတော့ ideology difference ideology difference အတွေးအခေါ်တွေကမတူတော့ဖြစ်သွားဆရာကတပါးတယ်တပည့်ကနှစ်ယောက်တပည့်ကနှစ်ပွဲငါပထမသင်ယူခဲ့လာတာကွာဟိုဘက်ကညင်းခေါ်တော့ဘာလဲဟိုဘက်ကငါအတိအကျလိုက်နာပြီးသင်ယူထားတာကွာပြီးတော့တပည့်ကလည်းသူဆရာလည်းသူတော့ဘသူကဘသူ့အပေါ်မှာနိုင်အောင်မညင်းနိုင်ကြအောင်သူတပည့်တွေအထင်မကြီးတာလည်းပါတယ်တဲ့နောက်ဆုံးတော့ဒကာရမတွေကလည်းဒီညင်းခေါ်တဲ့အဖွဲကိုပြစ်ထားလိုက်ရတာပေါ့လေအဲ့တော့နိဂန္ဓနာရပုဒ္ဒရဲ့ဂိုင်းမူလဌာနကရာဇဂျူမြို့နာကနာလန္ဒအယက်ဒီတာသူ့ရဲ့ဌာနချုပ်ပေါ့နော်နိဂန္ဓအခုတခါလာပြီးတော့ဆုံးပါသွားတေဆုံးသွားတဲ့နိဂန္ဓနာရပုဒ္ဒရဲ့တေဆုံးသွားတဲ့နေရာကခုနတက်ကတိုင်းမှာနီးတဲ့ပါဝါပြီးဆိုတော့မြတ်စွာဘုရားပရိနိဗ္ဗာန်ဆန်တဲ့ကိုယ်ဒီနိုင်အောင်တိုင်းနာမြို့တမြို့မှာလာပြီးတော့သူဆုံးသွားတယ်။ဘဝကုံဆုံးသွားတာပေါ့လေ။ဒါမှဆိုရင်အဲ့ဒီနေရာနဲ့သူ့ရဲ့ဂိုင်းချုပ်ဌာနနဲ့ဆိုရင်တော့တော်တော်ဝေးတဲ့ဒီသား။သူဘာဖြစ်လို့ဒီနာကိုရောက်လာပြီးဆုံးမသွားရလဲဆိုတော့သူ့မှာလည်းတပည့်တကားတွေကအင်မတန်ပေါ်တာ။အဲ့ကုဏနိဂန္ဓနာပုရခိုင်းဆရာကြီးက။တကယ်ကြတော့အဲ့ဒီသူ့တပည့်တယောက်ကဘုရားထံကနေတရားကိုနာယူရပြီးတဲ့နောက်သစ္စာလေးပါးတရားသိပြီးတော့အရိယာပုဂ္ဂိုလ်ဖြစ်သွားတာသူတပည့်တွေအရိယာဖြစ်ပြုံနေမကဘူးသူကသူအရိယာဖြစ်သွားတဲ့သူတပည့်ကဗုဒ္ဓတာဝကဖြစ်သွားပြီးတော့နိဂန္ဓရှိတဲ့တိမ်မှာဗုဒ္ဓမြတ်စွာဘုရားကိုရှင်းမနဲ့ခါရဆေပုတ်ရွတ်ဆိုခဲ့တော့တော်တော်စိတ်လဲစိုးစိတ်လဲဆင်းရဲပြီးတော့သွေးအံနဲ့ယောဂတော်ရတယ်သူတပည့်အသက်စာတည်သွားတာကိုသူကမခံနိုင်လို့သွေးအံနဲ့ယောဂဖြစ်သွားပြီးယောဂတွေကသွေးလုံးရပ်ပတ်ပြီးတော့နေခဲ့တာအဲ့ကနေပြီးတော့သူကဒီဌာနောက်ပါသူ့ဌာနချုပ်ကပါစွန့်ပြီးတော့အခုကိုဒီနောင်တိုင်းသားလေးကတနည်းအားဖြင့်တက်ကတိုင်းသားလေးကပါဝါမျိုးရောက်နေတာဆုံးသွားတာသူကတိတ်ထိဆရာဆိုပေမဲ့လည်းသူ့ရဲ့အယူဆအနှစ်သာရမရှိဘူးဆိုတော့သူကိုယ်တိုင်သိတယ်ဆိုတော့သူကိုယ်တိုင်သိတော့လည်းပဲသူပြင်ဖို့မကြိုးစားဘူးသူနောက်လိုက်တယ်တိတ်မြတော့သူဟောတဲ့တရားတွေအမှန်တော့တခုမှမရှိဘူးမရှိတဲ့တရားတွေကိုအခုမှတကပြောင်းပြန်ပြန်ပြီးတော့အမှန်တည့်ပြန်ရတယ်ပဲသူ့ကိုယုံကြည်တဲ့လူတွေကသူ့ကိုယုံကြည်မှမဟုတ်တော့အမှန်တရားတွေကြာလာတဲ့ခါကျတော့အမှန်တရားပြန်ဟောမယ်ဆိုရင်လည်းမဖြစ်နိုင်တော့အဲ့တော့သူကဘလို့မှမဖြစ်နိုင်တော့သူနေသမျှနေရာမှာသူ့နောက်ကပြည့်တဲ့တွေအားလုံးဟာသူဟောသမျှတရားတွေအမှားတွေပဲဖြစ်မှာပေါ့အဲ့ဒါမို့လို့သူကအမှားတရားလည်းမဟုတ်ကျင်တော့ပြိဿနဲ့လည်းမနေကျင်တော့ဘူးဒါနဲ့ဒီနာကိုရောက်လာဒါပေမဲ့သူကတွေးတာတစ်ခုရှိတယ်သူနောက်ကပြိဿအနေချင်းလိုက်လာတော့သူပြိဿကိုပေါ့သူနောက်ကပြိဿသူတေကံနေတော့ဆရာရဲ့အမွေနစ်တွေလက်စောလက်ကံတရားလေးဟောခဲ့ပါအောင်ဆိုသူကတပည့်ပြိဿနှစ်ခုရံဖြစ်အောင်ဒီဘက်ကတပည့်ပြိဿတစ်စုကိုတတ္တရဝါဒပြောပြခဲ့ဒီဘက်ကတခုကိုအုတ်စေတော်ဝါရပြောပြခဲ့တယ်အဲတပည့်နှစ်ခုကိုသမျိုးစီတင်ပေးလိုက်တယ်တင်တဲ့နှစ်ခုလုံးအမားတယ်အဲ့တော့အုတ်စေတော်ဝါရလည်းမားတယ်တသရဝါရလည်းမားတယ်အဲ့အမားနှစ်ခုတင်ပေးပြီးတခြားစီတင်ရမှာခွဲတင်ပေးပြီးတဲ့ခါကျတော့သူလည်းတည်ရောကုဏဝါရတပည့်နှစ်အုတ်စုကတသရဝါရတအုတ်စုအုတ်စေတော်ဝါရတအုတ်စုကဆေးရလက်ငုံငါရတယ်ငါရတယ်သူလည်းငါရသူတို့တပြည့်ချင်းချင်းရန်ဖြစ်ကြလာပဲရန်ဖြစ်ပြီးတော့ဒကာရမတွေကပါစိတ်ပြတ်သွားတဲ့ဒါရောက်သွားတာပြောမယ်ဆိုရင်တော့သူတပည့်တွေမတည့်အောင်ကြိုတင်စီမံထားခဲ့တာသူကအဲ့လိုမတည့်အောင်ကြိုတင်စီမံထားလိုက်သွားဖြင့်သူတို့ရန်ဖြစ်ကြပြီးတော့ဒီဗုဒ္ဓမြတ်စွာကြီးသွားလိမ့်မယ်အဖြေရှာလိမ့်မယ်အဲ့ဒီကမှာဗုဒ္ဓဝါဒဗုဒ္ဓမြတ်စွာကအနှစ်သာရရှိတဲ့ခါရင်မှန်ကန်တဲ့အရာပြန်ပြောင်းပြီးတော့မှသူ့ဝါဒတစ်ခုကသူတို့နှစ်ခုဝါဒလုံးဆွန့်ပြီးတော့ဗုဒ္ဓရဲ့တပည့်သားတွေဖြစ်လာလိမ့်မယ်ဆိုပြီးတော့ဖျားနဲ့မတွေ့တွေ့အောင်ကြံဆောင်ပြီးတော့အမှန်ရအောင်အနှစ်သာတရားလိုက်နံပြီးအောင်ကြိုတင်စီမံလုပ်ပြီးခဲ့တဲ့အတွက်ဒီပြည့်တဲ့ကရံဖြစ်နေ
ဆရာလည်းဒီရန်လည်းဖြစ်တဲ့ခါကျတော့ဒီရန်ဖြစ်တဲ့ဆိုတဲ့တဲ့ရင်မကောင်းတဲ့ရင်ပြန့်နှံ့လာတာဟုတ်အဲ့တော့ရှင်သာရိပုတ္တရာရဲ့မထေရညီရှင်သာရိပုတ္တရာမထေရမြတ်ကြီးရဲ့ညီသမဏုတ်ဒေတာစုံသားတဲ့သူကိုရင်စုံသားကိုရင်ကြီးစုံသားကိုရင်ကြီးစုံသားနဲ့ခေါ်တာဥစဉ်ဖြစ်တော့လဲကိုရင်ကြီးစုံသားရဟန်းဖြစ်တော့လဲကိုရင်ကြီးစုံသားနဲ့ခေါ်တာနှုတ်ကျိုးနေတော့တကယ်တော့သူကသမဏုတ်ဒေတာစုံသားလို့သာပြောသူကလည်းရှင်အနန္ဒတို့တိတ်ငယ်လာအောင်သောရှင်နန္ဒနဲ့ယင်းဒီတော့ရှင်နန္ဒကိုဟောနိဂရဏနာဗုဒ္ဓတပည့်တွေနဲ့တရားဓမ္မတွေရဲ့အကြောင်းကွဲကုန်ပြီးအကြောင်းတွေကိုအသေးစိတ်ရှင်းပြတဲ့ခါကျတော့မပြောသေးနဲ့ဟုတ်ဒီနားကိုဒီအကြောင်းကိုဒီနားမှာငါတပါးတည်းကိုမပြောနဲ့ငါလည်းဖယားရှိသွားစရာရှိတယ်အဲဖယားရှိရောက်မှဒီအကြောင်းကိုပြည့်ပြည့်စုံတင်ပြကြစို့ဆိုပြီးတော့သူနှစ်ပါးဗုဒ္ဓမြတ်စွာဘုရားရောက်ကြတယ်ဗုဒ္ဓမြတ်စွာဘုရားရောက်ကြပြီးတော့ခုနဆရာကြီးရဲ့တပည့်တွေသဒ္ဒရာဝါရအယူရှိတဲ့တပည့်တအုပ်စုဥစေရာဝါရအယူရှိတဲ့တအုပ်စုဒီတအုပ်စုဝါရရေးရမှာကွဲပြားသွားပြီးရန်ဖြစ်တဲ့အကြောင်းဆရာတကာသူတကာဓမ္မတွေလည်းစိတ်ပြတ်သွားပြီးတော့သူတို့မနိုင်တော့တဲ့အကြောင်းတွေပြောပြကြတယ်အဲ့လိုပြောပြကြမှာမြတ်စွာဘုရားနေပြီးတော့ဒီပြောဒီလိုဖြစ်ရခြင်းရဲ့အကြောင်းတရားနဲ့မှန်ကန်တဲ့တရားတွေခေါ်လိုက်သွားပြီးသူများအကျိုးရှိအောင်ပြီးတော့ယူဆပြီးတော့ဒီရှင်ဆုံတဲ့ရှင်အနန္တမတရားစီမံကြတာဖြစ်တယ်အဲ့တော့မြတ်စွာဘုရားရှင်ကရောက်ပြီးတော့ဒီအကြောင်းကိုလျှောက်ထားကြတာပါလေလျှောက်ထားတော့ဘာဖြစ်တုံးလို့ဆိုတော့မြတ်စွာဘုရားပြောတယ်ဓမ္မဝိနည်းအောင်ဟောပြောတဲ့အခါမှာတဲ့အချက်လက်မှန်ကန်ရမယ်ပေါ့ပြောချင်တာဓမ္မနဲ့ဝိနည်းအောင်ဟောပြောတဲ့အခါမှာအချက်လက်မှန်ကန်ရမယ်တဲ့ဒုရခတာမမမကံမဟောအောင်မမကံပဲဟောအောင်မမမကံနဲ့အာတမတွေမမမကံနဲ့အဝိညာဉ်တွေပဲဟောပြအောင်ပဋိချက်ကဒုပဝေတိတကိုတရားကိုကိုပြောတဲ့တရားစကားကိုနာယူတဲ့လူတွေကလည်းနာယူရတဲ့လူတွေကတဲ့တဲ့မမှန်သိအောင်ဟောပြတဲ့တဲ့မမှန်ဖြစ်အောင်ဟောအချက်လက်ကိုမမကံဟောမယ်အမမကန်တဲ့တရားတွေမဟုတ်အောင်အဲ့တဲ့တဲ့မှန်မှဖြစ်တဲ့တရားတွေဟောရမယ်လမ်းကြောင်းကလည်းတန်တရားဟုတ်ကထွက်ရထွက်ကြောင်းဖြောင်းတဲ့လမ်းကိုဟောရမယ်နံပါတ်၃နံပါတ်၄ငင်းငင်းရင်းလမ်းစဉ်လည်းဖြစ်ရမယ်နောက်ပြီးတော့ကိုခေါ်ပြတယ်ကိုကနေတုံသင်ပြတယ်ဆိုရင်တော့ကိုတိုင်လည်းသိမြင်နားလည်ထားတဲ့တရားမျိုးပြရမယ်ဒီအချက်၅ပါး၅ပါးပေါ့နော်မြတ်စွာဘုရားရှင်ကဟောပြအချက်၅ပါးကိုပြန်ပြောပြမယ်ဆိုရင်မမှန်ကန်ရမယ်တဲ့မှရမယ်တန်တရာမှထွက်မြောက်ရမယ်ငြိမ်းချမ်းလမ်းစဉ်လည်းဖြစ်ရမယ်သူကိုယ်တိုင်လည်းသိမြင်ထားရမယ်ဆိုအချက်၅အဲ့ဒီအချက်၅ချက်ဆရာဘိုင်းကနေဟောပြီဆိုရင်ဆရာဘိုင်းနဲ့ဓမ္မဘိုင်းကနေဓမ္မမှာမှန်ကန်တယ်ဆရာမှန်ကန်လိုက်နာတဲ့တာဝကအနေနဲ့ရတော့တရားအားလျော်စွာကျင့်ကြံကြိုးအားထုတ်ရမယ်ရိုးရိုးသေးသေးလေးစားရှိရမယ်ကိုးနားထောင်တဲ့တရားတည်တည်ချာချာလိုက်နာရမယ်ဟောပြောတာနဲ့တစ်ထပ်တည်းကြနားထောင်တဲ့သူရဲ့အရေးသွေးအဲ့ဒီခါမှာဆရာဘက်ကချူရင်းနေမယ်တရားဘက်ကချူရင်းနေမယ်တပည့်ဘက်ကချူရင်းနေမယ်ဆိုချူရင်းချက်၃ချက်ဖြစ်တယ်ဆရာချူရင်းခြင်းတရားချူရင်းခြင်းတပည့်ချူရင်းခြင်းဟောပြောတဲ့တရားကဒုရခမဟုတ်မမှန်တာတွေဖြစ်နေရင်မဟုတ်မမှန်တဲ့တရားတွေကိုတည်စီလို့ရှိရင်ဟောတရားကလည်းမဟုတ်မမှန်ဘူးဟောပြရလည်းမမှန်ကန်ဘူးငြင်းရင်ကြောင်းလည်းမဟုတ်ဘူးကိုယ်တိုင်ထိုးထွင်းသိရလည်းမဟုတ်ဘူးဆိုလို့ရှိရင်တို့လုံးမလဲစေအဲ့ဒါတရားလည်းမမှန်ဘူးဆရာလည်းမမှန်ဘူးတရားလည်းမမှန်ဘူးအဲ့တပည့်ကလည်းမကျင့်ဘူးတပည့်ကလည်းမကျင့်ဘူးဆရာလည်းမမှန်တရားလည်းမမှန်တပည့်ကလည်းမကျင့်ချမ်းဆိုရင်ဒီသုံးချက်လုံးရှုပ်ရင်းတာပေါ့နော်ဆရာမှမမှန်တရားလည်းမမှန်တော့တရားလည်းမမှန်တရားကိုတပည့်ကလည်းမကျင့်သုံးဘူးဆိုရင်တတ္တိအောက်သောလာဘတတ္တိသုလတံတတ္တသတိအတ္တမသမုဒ္ဓောဓမ္မောသတုရခါတော့
အေးမင်းတော်သေးတာပေါ့ကွာမင်းတို့မင်းအရတော်တာပဲခံကောင်းတာပဲမင်းရဲ့ဆရာလည်းကိုယ်တိုင်သိတာပေါ့ခေါ်တဲ့တရားလည်းမှန်တာမဟုတ်ဘူးငင်းကြောင်းတဲ့တရားမဟုတ်ဘူးအဲ့ဒီတရားမှာမင်းကလည်းမကြင်ဘူးဆိုတော့တရားမှန်မှန်တရားမှန်မှန်လို့မကြင်ကြံတာဘာမှပြဿနာမရှိဘူးတော့ဒါဆိုရင်တော်စီရပေါ့ဆရာမမန်တဲ့ဆရာကိုလည်းကဲ့ရဲ့တရားမမန်တဲ့တရားကိုလည်းကဲ့ရဲ့တာဝကကတော့မကြင်ကြံတဲ့အတွက်သူ့ရှင်းမွားမှာမမန်တဲ့ဆရာမမန်တဲ့တရားကိုကြင်မိနေပြဿနာအဲ့လိုကြင်မိလိုက်ဘာဖြစ်သွားမှာလဲမမန်တဲ့ဆရာမမန်တဲ့တရားကိုကြင်ခိုင်းလို့ရှိရင်တပ်ပေတီဘုံအပုံညာဝတ္တန်တီအိုးအလုံးစုံသောအကုသိုလ်အဆိုင်ခေးတွေဖြစ်လာမှာပဲမမနဲ့ဆရာမမနဲ့တရားမကျင့်တဲ့ဌာနတစ်ချက်ပေါ့နောက်တစ်ချက်ကမမနဲ့ဆရာမမနဲ့တရားပဲဒါပေမဲ့ပုဂ္ဂိုလ်ကမှန်နဲ့ဆရာမှန်တဲ့တရားမှတားလှန့်ကျင့်နေအဲ့လိုလို့ဆရာမမောင်တရားမမောင်ကျင့်တဲ့ပုဂ္ဂိုလ်ဟာပြင်းထန်ကျင့်တယ်တသက်တွေအောက်သောအလာပါတသက်တွေဒုလတံတတ္တာသတိအတ္တမသမ္ပုဒ္ဓောသမောသဒုတဲ့ကာတော့မင်းကံဆိုးတာပဲဆရာလက်မှာတရားလက်မှာမင်းအပြင်းထန်ကျင့်နေတာနော်အဲ့ဒါဆိုလို့ရှိရင်တော့ဆရာကိုလည်းကဲရတဲ့တရားကိုလည်းကဲရတဲ့အမားကြီးကျင့်မိတဲ့တပည့်ကိုလည်းကဲတယ်ဟောဆရာမမတရားမမန်လို့မကျင့်တဲ့လူဆိုရင်ဆရာနဲ့တရားဝယ်ကဲ့ရဲ့မကျင့်တဲ့လူမကဲ့ရဲ့နဲ့ခံကောင်းတာပေါ့ဆရာလည်းမမန်တရားလည်းမမန်တာကိုကျင့်ကြံပြီးလို့ရှိရင်တော့ဆရာလည်းကဲ့ရဲ့တရားလည်းကဲ့ရဲ့ကျင့်ကြံပြီးတဲ့လူလည်းကဲ့ရဲ့ကျင့်ကြံပြီးတဲ့လူကသဗ္ဗေတိဘုံအပုံညာပတဝံပတဝံဒီမကောင်းတာတွေတိုးပွားပေါ့ဒါကဆရာရဲ့တရားရဲ့ကြင်ကြံလိုက်တာတည်းဆိုတော့အချက်နှစ်ချက်ပေါ့နော်အဲ့ဒီချက်ကိုမြတ်စွာဘုရားဟောပြတယ်တခါတည်းနောက်တစ်ခါကျတော့မြတ်စွာဘုရားတမျိုးထဟောတာကိုယ်တိုင်လည်းထိုးထိုးသိထားတဲ့တရားလည်းဖြစ်တဲ့သစ္စာလေးပါတရားသေချာလည်းဟောပြထားတယ်နိဗ္ဗာန်ရောက်ကြောင်းလည်းဖြစ်တယ်ကိရိစာကျင်ကြောင်းလည်းဖြစ်တယ်လမ်းပြောင်းလမ်းမှန်လည်းဖြစ်တယ်အေးအဲ့လိုတရားမှာသာဝကအနေနဲ့မကြင်ကြံဘူးဆိုလို့ရှိရင်မကြင်ကြံတော့ခရားလဲဆရာလဲမှန်တရားလဲမှန်ဒီဘယ်မှမကြင်ကြံမကြင်ကြံတဲ့အတွက်မကြင်ကြံတဲ့ပုံကိုဒီအခွင့်ကောင်းအခါကောင်းကိုလက်လွတ်သွားတဲ့ပုံဖြစ်တဲ့အတွက်သူကဆရာနဲ့တရားတော့ရှင်းဖို့နဲ့ဘာလို့ဆိုဆရာလဲမှန်တရားလဲမှန်ကြင်ကြံတဲ့ပုံကမကြင်ကြံဘူးဆိုတော့သူ့ကိုကဲ့ရဲ့တိုက်တယ်ဆရာကိုရှင်းဖို့တိုက်တယ်တရားကိုရှင်းဖို့တိုက်တယ်မကြင်ကြံတဲ့ပုံကိုကဲရတဲ့တကယ်လို့များကျင့်ကြံတဲ့ပုဂ္ဂိုလ်ကကျင့်လိုက်မယ်ဆိုရင်ကုသိုလ်တွေအများကြီးပွားမှာပေါ့အဲဒါကုသိုလ်တွေဆုံးရှုံးသွားတာပေါ့ကဲရတဲ့အဲနောက်တစ်မျိုးကဆရာလည်းမှန်တယ်တရားလည်းမှန်တပည့်ရလည်းကျင့်ကြံတယ်ဆိုရင်တော့ရှင်းမွားတရားကိုလည်းရှင်းမွားဖရာကိုလည်းရှင်းမွားမယ်ဆရာကိုလည်းရှင်းမွားမယ်တရားကိုလည်းရှင်းမွားမယ်ကျင့်ကြံတဲ့ပုဂ္ဂိုလ်လည်းရှင်းမွားအပြည့်လို့ဆိုတော့တပ်ပေတိဘုံပုံညာပတဝံတိအာလုံးမှန်နေတာကိုဆရာလည်းမှန်တရားလည်းမှန်ကျင့်ကြံသူလည်းမှန်ဆိုတော့ဘုရားမြတ်စွာသာသနာတော်ကြီးဟာတံခိတ္တဟိတုဧဝံတိဆောင်နာဟိသာကတိဓမ္မဝိနိသုတ်ဘုသုတ်ပဝေတိတေတဉ္ဇာနိကေဥပသံဥပတမသံဝတ္တနိကေသမသမုဒ္ဒပဝေတိတေအရောဇဉ်တို့ကဘုရားတရားနဲ့ကြုံတဲ့ကမှာဘုရားကလည်းမှန်နေသမာသမုဒ္ဒမြတ်စွာဘုရားဘုရားဟောတဲ့တရားတွေကလည်းမှန်နေပြီသစ္စာလေးပါတရားဖြစ်နေမိမိတို့ကကြင့်ကြံတဲ့သူဖြစ်ဖို့ပဲလူတွေဒါဆိုရင်တော့ဆရာကိုလည်းရှင်းပုံရမယ်ကိုသိတာတရားတွေကိုလည်းရှင်းပုံရမယ်ကြင့်ကြံတဲ့တရားတွေကိုလည်းရှင်းပုံရမယ်အဲ့လိုချက်ရှိပါပါနောက်တစ်ခါတဲ့မြတ်စွာဘုရားတာဝကနုတ္တပတ္တလောကီမှာအဲ့လိုအရဟံသမ္မာသမ္ဗုဒ္ဓဆိုတဲ့တစ္ဆာလေးပါတရားကိုသိတဲ့မြတ်စွာဘုရားရှင်ပေါ်ထွန်းလာပြီ။သူကလည်းဓမ္မောဇ္ဇသက္ခတောသုဘဝိတိတော်တရားတွေကိုလည်းသိစွာကောင်းကောင်းဟောထားပြီ။အဲ့ဒီကောင်းတဲ့တရားဘာလဲဆိုတော့ထိုးထိုးသိလေတယ်။
သံတရားဝတ်မှာထွံ့မြောက်တယ်ဉာဏ်ဉာဏ်တရားဖြစ်တယ်နော်ဒါပေမဲ့တာဝကတွေကတတ္တမေနအအဝိညာပိတ္တသူတို့ကအဲ့လောက်ထိပြည့်စုံတဲ့တရားတွေကိုကေဝရပရိပူရဗြဟ္မစီယစိတ်ပါလက်ပါအာဝိကရထင်စားမပြုဘူးတဲ့ဥတ္တာဏိကရသုံးအောင်မလို့တရားစစ်တွေပေါ်နေပြီနော်ဘုရားစစ်ဘုရားမှန်တရားစစ်တရားမှန်ပေါ်နေပြီအဲ့ဒါတွေကိုတကယ်အခွင့်ကောင်းကြီးကြုံမှလဲခဲ့တယ်နောက်လိုက်တာဝကတွေကအလုံးမနပြည့်စုံတဲ့တရားတွေအပေါ်မှာစိတ်ပါလက်ပါကြိုးကြိုးဆာဆာအာဝိကရဖြစ်အောင်မလုပ်ဘူးကျင်ကျင်ပြတ်ပြတ်ဖြစ်အောင်အောက်တန်ဤကရဖြစ်အောင်မလုပ်ဘူးနော်အဲ့လိုဆိုလို့ရှိရင်အထနေတဲ့တတ္ထဌာနအန္တရဏဟောတိဘုရားတရားကိုတကယ်လေးစားမလို့ရင်ဘုရားပြိဋိဘံဆန္ဒနဲ့ပဲဒီတရားတွေလည်း क्वे သွားမှာပေါ့တဲ့အဲ့လို့ဆိုရင်မြတ်စွာဘုရားလည်းပြိဋိဘံဆန္ဒတရားတွေလည်းမရှိတော့ဘူးဆိုတော့စိတ်ကာလင်ကတော့အနုတ္တပဟောတိစိတ်ညင်ညူးစရာကြီးပေါ့ပူပန်စရာကြီးပေါ့အာကိုးစရာမရှိတော့ဘူးလေဘာလို့လဲဘုရားကလည်းပွင့်ခဲ့ပြီတရားကလည်းမှန်ခဲ့ပြီတပည့်တွေကအဲ့ဒီသူတော်ကောင်းတရားတွေအမြဲတမ်းပြည့်စုံတဲ့တရားတွေကိုမကျူးကျော်စွာမလို့ပဲနေဘူးဒါကြောင့်မလို့မိမိတို့ကဘုရားတော်တော်နဲ့ကြုံတော့တရားတော်အမှန်တွေကိုတည်တော့ကျူးကျော်စွာစားနဲ့မမကန်လို့ရမယ်ပူပန်မှုမဖြစ်အောင်ပေါ့နော်သာဝကနန္ဒုတ္တပါဒါကြောင့်မြတ်စွာနောက်တစ်ခုကမြတ်စွာဘုရားကမြတ်စွာအရဟံသမ္မာသမ္ဗုဒ္ဓဖြစ်တဲ့ဘုရားလည်းပြင့်ပြီတရားတော်တရားခေါ်တာပြီဆိုလို့ရှိရင်ကျိုးကျိုးဆာဆာနဲ့ဒီပေါ်လွင်ထင်ကြအောင်တရားတွေသံပေါ်အောင်မိမိတို့ကလှုပ်ဆောင်အောင်လှုပ်ဆောင်အောင်ဆိုလို့ရှိရင်မြတ်စွာဘုရားပြိဋိဘံဆံတော်လည်းပဲမြတ်စွာဘုရားယောအာနန္ဒမေယဝိညောသဓမ္မောသဒိသီတော်ဝိညောသရှင်ရတော်တောတတ္တပိုးစီဗမေစီနာအေအနန္ဒာယေငါဖုရားတရားတွေလည်းဟောတာပြီးဝိညာဉ်တွေလည်းပြည့်ကြတာငါဖုရားပြိဋိဘံဆံသွားရင်ဒီတရားတွေဟာမင်းတို့ရဲ့ဆရာတွေပဲပြည့်စုံတဲ့တရားတွေခင်ရင်ရှားရှားပြည့်အောင်ကျူးလွန်သားလိုက်နိုင်ကြတယ်ကြည်ကြံပြည့်မြောက်ပြည့်အောင်မိမိတို့တက်ဆွမ်းသမျှဖြန့်ဝေကြတယ်ဘာမှမရှုတ်တဲ့တော့မရှုတ်တဲ့အခါကျတော့မြတ်စွာဘုရားပြိဋိဘံဆံတော်လည်းပဲသာသနာတော်ကြီးကနေလိုလတော့ထွန်းတောင်းနေတယ်တဲ့ဒါကြောင့်မလို့မြတ်စွာဘုရားတရားတော်တွေအကြောင်းတွေတရားတွေအကြောင်းတွေစဉ်းစားဆင်ခြင်တတ်တဲ့အခါမှာအမြဲတမ်းစိတ်ချမ်းသာရတယ်အမြဲတမ်းပူပန်မှုမဖြစ်တော့ဘူးဒါကြောင့်ဘုန်းကြီးတို့ကမြတ်စွာဘုရားနဲ့အမြဲတွေ့နေမြတ်စွာဘုရားပြိဋိဘံဆံတော်တော်လည်းမြတ်စွာဘုရားနဲ့တွေ့နေအောင်မြတ်စွာဘုရားဟောတဲ့တရားတော်တွေလည်းတွေ့နေမြတ်စွာဘုရားကိုတွေ့နေပူတွေ့နေရတာဒါဆိုရင်တာဝကတွေမဆိုးရင်တော့တာဝကနာနုတပ်ပတ္တုအေးတဲ့ဒီမြမစရိယအင်္ဂါတွေပြည့်စုံအောင်ဆိုလို့ရှင်ခုနပြောတာဟောဆရာလည်းအရေးကြီးတယ်လို့တရားတော်ကလည်းအရေးကြီးတယ်လိုက်နေတဲ့ပုဂ္ဂိုလ်ကလည်းအရေးကြီးတယ်မြမစရိယအပရိပူရာတိကထာဒီလိုမျိုးဆရာနဲ့ပြည့်စုံမှုဆိုတာဘယ်ချက်တည်းရှုရင်းနေမပြည့်စုံဘူးလို့ဆိုတော့အဲမြတ်စွာဘုရားရဲ့ဗိဓိကသုံးပုံတွေတော့ထင်ရှားတယ်မိမိတို့ရဲ့သင်မိမဲ့ဆရာတရားသမားဒီပညာမပြည့်စုံဘူးယဟန်ဝါဒီမရသေးဘူးယဟန်ကမနေ့တနေ့မှယဟန်ဖြစ်တယ်ကြီးမြတ်တဲ့ရင့်နှက်တဲ့တည်ငြိမ်တဲ့သဘောသဘာဝမရှိဘူးဆိုရင်အလုံးမှမြမစရိယတရားတွေကိုသူကဟောပြောပြို့ပို့ချဖို့လုံလောက်တဲ့စွမ်းရည်မရှိဘူး။ဒါဆိုရင်ဟိုကလုံလောက်တဲ့စွမ်းရည်မရှိတဲ့ဆရာထံမှာသွားပြီးသင်ယူပြန်လဲကိုလိုချင်တဲ့ဟာမရဘူး။ဒါကြောင့်မို့လို့ဆရာပိုင်းဆိုင်ရာလည်းပဲထိုက်တဲ့နဲ့ရည်သွေးပေါ့နော်။ကြီးငြိမ်တဲ့အနေနဲ့ရှိရမယ်တဲ့ဆရာအိမ်ကပြည့်စုံ။အေးဒါကြောင့်မို့လို့မိမိတို့ကဆရာကိုချင့်ကပ်တယ်ဆိုတဲ့နေရာမှာပြဇံဆရာလုံးမမော့အောင်လည်းပဲဆရာကောင်းကိုရှင်းကမ်းပြီးဖို့လိုအပ်တယ်
နောက်တကစေနာတော့သီလသမာဓိပညာခိုင်မြဲပါရဲ့ယဟန်ထိုက်တဲ့ယဟန်ဝါရီပြည့်စုံပါရဲ့ယဟန်ပြုလို့လည်းထိုက်တဲ့ဝါရီကိုရနေပြီယဟန်ဝါရင်နေတည်ငြိမ်တဲ့အနေသားရှိနေအရေးသွေးတွေပြည့်ဝနေအဲ့ဒီတပည့်တွေလည်းပဲဝိယတဝိနိတဝိတရတအိမတမဆွမ်းဆောင်နိုင်ဖြစ်တာပဲအိမတမအားထုတ်နိုင်စွာရှိတယ်ဖရာတရားတွေမှာရဲရင်ရှိတယ်အလံသမက်ကတော့တသမသအလံသူတို့ဘာတွေဝါရနေမိမိတို့ဗုဒ္ဓမိမိတို့မြတ်စွာဘုရားရဲ့ဝါရကိုထဲ့လို့ဖြည့်စည်းနဲ့ပြောဟောလာပြီဆိုလို့ရှိရင်တင်သောအကြောင်းမှန်ကန်သောတရားဓမ္မဖြင့်မိမိစွန့်ကျင်မဲ့တရားတွေပေါ်မှာတိတ်ကွနိုင်နေတရားရဲ့စွမ်းအားတွေကိုသူများတွေလက်ခံနိုင်တော့ဟောပြနိုင်အဲ့လိုမျိုးအရေးကြီးပါတယ်တဲ့အဲ့လိုတပည့်လည်းပဲအရေးကြီးတယ်ဆိုလိုတာကဒီနေရာမှာဗာပြောချင်တာလဲဆိုမြတ်စွာဘုရားဘုရားမြတ်စွာနဲ့ပရမအရှက်ကဘုရားမြတ်စွာဖေဆရာရဲ့တရားတော်ရဲ့တိုင်းတာတဲ့ပုံစံသုံးချက်ကိုပြောလိုက်တာဒုတိယချက်ကအဲ့ဆရာအင်္ဂါနဲ့ဆရာအင်္ဂါနဲ့တပည့်အင်္ဂါနဲ့ပြည့်စုံဖို့ဆိုတာကဆရာကလည်းအရေးသွေးပြည့်တဲ့အရေးသွေးပြည့်တဲ့ qualify ဖြစ်ရမယ်တဲ့တပည့်ရလဲ quality ဘိုင်းဖြစ်ရမယ်။အော်ပြောချင်တာ။အဲ့လိုမှမြမစီရယူပြည့်ပြည့်စုံစုံပြည့်စုံနိုင်တာတဲ့။အဲ့လိုတာဝကဆိုတဲ့နေရာမှာဘုရားမြတ်စွာဘုရားရဲ့တပည့်တွေဟာထေရနဝမဇ္ဈိမဆိုတဲ့ယဟန်တော်ဆိုလည်းပဲအဆုံးရှိတာယဟန်ငယ်လေးတွေရှိတယ်ယဟန်အလတ်ရှိတယ်ယဟန်ကြီးရှိတယ်မထေကြီးတွေရှိတယ်။ဘိက္ခုနီတွေလည်းထိုနည်း၎င်းပဲဘိက္ခုနီအမျိုးအစားမျိုးမျိုးရှိတယ်ဥပတကဆိုတဲ့အမျိုးသားထဲမှာလည်းပဲအမျိုးမျိုးရှိတယ်ဥပတိကဆိုတဲ့အမျိုးသမီးတွေမှာလည်းမျိုးမျိုးရှိတယ်ဆက်အရေးသွေးတွေပြည့်စုံတဲ့ပုံပေါ့အဲကြောင့်မို့လို့ဒီမနိကေသာသင်သားတွေဆိုလည်းပဲဥပတကဥပတိကမှာလေယဟန်တန်ကတည်တတ်နေတယ်အကုန်ပါနေတာဆိုတော့ဒီပရိသတ်ကြီးကစုံနေတာဘုရားတောင်းတာဘာဖြစ်လို့ဒီလိုမျိုးစုံရတာလဲလို့ဆိုတော့အကြောင်းအားလျော်စွာဖြစ်ပေါ်လာဘုန်းကြီးတို့ဗုဒ္ဓသာသနာတော်အတွက်အားကိုးတိုက်ဆံပြုတ်လိုက်တဲ့တပည့်ကောင်းတွေဖြစ်အောင်ကျွန်တော်ကဖြေလာကြတာနော်အေးအဲ့လိုဆိုလို့ရှိရင်မြမစရိယပုဂ္ဂိုလ်မြမစရိယမြင့်မြတ်တဲ့တရားကြီးကိုမြမစရိယတရားဆိုတာဗာလဲဆိုတော့အရဟတ္တပုဂ္ဂိုလ်ပဲနော်ဘက်ဘက်ကမချွေရင်အောင်ကျွန်တော်ကဆရာဘက်ကရောတရားဘက်ကရောတပည့်ဘက်ကရောမချွေရင်အောင်တနည်းဖြင့်တပည့်ဆိုရင်ပရိသတ်တွေမှာတော့ခုနဘိက္ခုနဲ့ဥပဒကဥပဒိကအရွယ်ငယ်အရွယ်လားအရွယ်ကြီးပေါ့နော်အကုန်လုံးပါတယ်ဒါဆိုလို့ချင်းတော့ဘုရားမြတ်စွာသာသနာတော်ကြီးဟာနေလိုလားလို့ထူကားပြီးအဲ့ဒီစေပါပြည်တင်စာဝိတ္တိုင်းတာဘာဟုဇဉ်ညာပုတုဘာဝဒီဝမလို့တည်းတော့ပကတိလာဘက်ကပတ္တိစာယတ္တကပတ္တိစာအားတဲ့ဘုရားမြတ်စွာသာသနာတော်ကြီးဟာအဖက်ဖက်ကပြည့်စုံတဲ့ကျောင်းကဘုရားစီတီလေးဘုရားမြတ်စွာသာသနာတော်ကြီးကိုစေဝေသာလေတိတ်နာလေအဲ့လိုမျိုးပေါ့နော်နောက်တကဘုရားမြတ်စွာသာသနာတော်ဖျားပွင့်လာပြီတရားကောင်းတွေဟောထားပြီရှင်ဘာလို့ရမလဲလို့ဆိုတဲ့ကကြတော့ဒီမြတ်စွာဘုရားကြည်လိုက်တဲ့ခါမှာဘုရားမြတ်စွာသာသနာတော်ကြီးလောက်ယသဗျာတခြားဂိုင်းတခြားသာသနာတော်တွေလည်းရှိတာဆရာတွေလည်းရှိရပဲမတိတိဆရာကြီးရှောင်းရဲ့ဂိုင်းတွေအဲဒီမဲ့လက်လာပါတဲ့ပတ်သက်လည်းပဲလေးလာလိုက်တဲ့အခါမှာဘုရားမြတ်စွာသာသနာတော်တော့လက်လာပါပေါ်တဲ့ဂိုင်းတွေမမြင်ရဘူးတဲ့အဲဒီလိုပဲဘုရားမြတ်စွာသာသနာတော်လောက်အရှင်ယံနေများပြတဲ့ဂိုင်းတွေလည်းမရှိဘူးတဲ့ဒီနေ့တော့ဒါနဲ့ပတ်သက်လို့စကားတစ်ခုရှိတယ်တဲ့အိုအာလာရဥတကဆိုရသေးရှိအဲဥတကရာမရာမပုဒ္ဒဆိုတဲ့အာလာရယာမယာမဆိုတဲ့ရသေးတယောက်ရဲ့သားဖြစ်တဲ့ဥတကဆိုတဲ့ပုဂ္ဂိုလ်ဥတကပုဂ္ဂိုလ်ကစကားလေးတစ်လုံးပြောတယ်ပတ္တန်နံပါတ်မြင်တော့မမြင်ရဘူးတဲ့
မြင်တော့မမြင်အောင်ဆိုတဲ့စကားတစ်လုံးပြောတယ်အဲ့ဒီစကားပါလေလို့ဆိုတော့နော်မြင်တော့ကိုမမြင်ရဘူးဆိုတဲ့စကားတစ်လုံးပြောတယ်အဲ့ဒီကိဉ္စပတ္တနပ္ပသတိပတ္တနပ္ပသတိဆိုရင်အဓိပ္ပာယ်ပါတော့ဥမာဓာတ်တစ်ချောင်းသွေးယူစပါလို့တဲ့ဓာတ်သွေးယူဓာတ်ကျတဲ့လီဒါပဲသွေးသူဓမ္မကြီးပဲသွေးသူဓာတ်ဆိုချစ်အဲ့ဓာတ်ကိုသွေးတယ်ဆိုပါသို့တဲ့ဓာတ်ရဲ့မျက်နှာပြင်ဟိုဘက်ဒီဘက်မျက်နှာဓာတ်ရဲ့ပါးတယ်ဓာတ်သွေးကြောင့်ကိုသွေးတဲ့ခါမှာအဲ့ဓာတ်ကဟိုဘက်ဒီဘက်ကအကြောင်းတွေလက်တန်ကြီးတွေပါပြောင်းသွားတာပေါ့နော်ဒါပေမဲ့အဲ့ဒါကမြင်တဲ့အဲ့ဒီဓာတ်ရဲ့ဓာတ်သွားပေါ့ဓာတ်သွားကြောင့်အရင်ထိတ်ဆုံးမှတစ်ခုရဲ့ရှိနေအောင်အဲ့ဒါသွားကိုကြတော့သူချင်းချင်းလေးမမြင်ရဘူးအဲ့လိုသူကပြောတယ်ပေါ့နော်အဲ့ဒါဘာလို့ဆိုလိုတာလဲဆိုတော့ဥပမာသူပြောတဲ့ဥပမာဓာတ်နဲ့ဥပမာပြတဲ့ဥဒကရဲ့ဥပမာခီနာကံမှာပေါ်တောစရိကအနာရိယအနကတန်ဤဓာတ်အင်မတန်မှဟိုဖြစ်တယ်ပေါ့နော်သေးတယ်တဲ့ဥပမာဘုံဘုံကြီးအတန်ရက်သွားပါတယ်ဗျာဒီပတ္တနာပတ္တိဆိုတဲ့စကားကိုဥဒကကပြောဆိုတယ်နော်သူရဓာတ်နဲ့ဥပမာပြတာပေါ့သမြက်တဲ့ဒါကြောင့်ပတ္တန်ပတ္တပတ္တိတကယ်လားနားလည်ရမှာဟုတ်တယ်ဆိုပတ္တန်ပတ္တိဆိုတဲ့တရားကိုသိတာဗျာအလုံးဓာတ်လည်းတင်လဲဆိုတော့ပြည်စုံလုံလောက်တဲ့ပြမစရိယကိုမြင်ရမယ်။တနည်းအားဖြင့်စာတွေးပေါ့ theory ပေါ့စာရရတော့အကုန်လုံးတန့်နေပြီ။ဒီလိုကသုံးပေါ့နှုတ်ကအာကုန်ရတာတွေပေါ့။ဒါမြတ်စွာဘုရားဟောတဲ့တရားတွေကိုပြမစရိယတရားကိုသိတယ်။သိချာဟောပြောထားမှလည်းသိတယ်။နားလည်တယ်။ဒါပေမဲ့သူကိုယ်တိုင်တော့ဘုရားမြတ်စွာနဲ့သာသနာတော်နဲ့တွေ့တဲ့အခါသောတာပန်တက္ကတာကအနာဂံအယန္တဆိုတဲ့အရတမအရတောမသိဘူးတရားကိုသိတယ်တာမန်မဲ့သိတယ်တရားကိုမမြင်ဘူးပေါ့တနည်းအားဖြင့်စာတိပဲသိတယ်ငါသိမသိဘူးဒါဆိုလို့အဲ့ဒါကိုမြတ်စွာဘုရားကပြောချင်တာဝိဇ္ဇာစရဏဆိုတဲ့အတိုင်းပဲစာတွေ့လက်တွေ့ခန္ဓာဉာဏ်ရောက်ဒါကိုသိစေချင်တာဒါမှပတ်သက်နာပတ္တိမဖြစ်ပဲနဲ့ပတ္တံပတ္တိဖြစ်တော့ပတ္တံနပါတိမဖြစ်တော့အဲ့လိုမြတ်စွာဘုရားနောက်တစ်ခါကြတော့မြတ်စွာဘုရားဆက်ပြီးတရားဟောတာဒီမြတ်စွာဘုရားတရားတော်တွေဟာတန်ခါကြီးတပ်ပတ်တပါဖြစ်ရွတ်ဆိုရမယ်ပြင့်ကြံမယ်အပြည့်တို့ဒီမြတ်စွာဘုရားဓမ္မမှာအရေးသွေးနှစ်ရက်ရှိအဘိညာထိုးတွင်းပြီးတော့သိထားတာတရားတွေသဘီရထွန်းထွန်းရဲ့တည်ုံတွေကအောင်မြတ်စွာဘုရားမနေမနာ45ဝါပတ်လုံးဟောပြတာတည်ထားတယ်တည်တည်တိုင်းတရားနဲ့မြုံနေတာမဟုတ်ဘူးအားလုံးတည်အောင်ဟောပြတာဒါတရားတော်ရဲ့အရေးသေးပဲဒါတွေကိုတပည့်တက္ကမတွေကဘာလို့လှုပ်ဆောင်ရဘလို့လှုပ်ဆောင်ရမလဲသဗ္ဗေဝသင်္ကမ္မတမကမ္မအေးတဲ့စုပေါင်းညီညာမယ်အလုံးစုံတယောက်မကြံအဲ့ဒီတရားတော်တွေမြတ်စွာဘုရားထိုးထွင်းသိထားတဲ့တရားတော်တွေမြတ်စွာဘုရားဟောပြောပြသပေးထားတဲ့တရားတော်တွေကိုတပည့်တော်မှတွေကစုပေါင်းညီညာစုစုပေါင်းပြီးတော့ညီညာလုပ်ပြီးတော့အနက်နဲ့တရာပြည့်စုံအောင်ရွတ်ဆိုကြရမယ်ပြီးတော့မငင်းခုန်ကြပါနဲ့စုပေါင်းညီညာညာဆိုတဲ့ကမငင်းခုန်တော့တယ်ဘာဖြစ်လို့တော့အဘိဓမ္မာမြတ်စွာဘုရားတရားတွေရွတ်ဆိုတင်တာစူပေါင်းညီညာလုံဆောင်တင်တာလဲဆိုတော့သာသနာတော်ဤတက်တန်းချီအောင်လို့သာသနာတော်ဤတက်တန်းချီတော့ဘာတွေအကျိုးရှိလာတော့ဆိုတော့အများအကျိုးရှိလာတယ်သာသနာတော်ကြီးမှနေလို့စာပေတွေလေ့လာတဲ့အခါမှာသာသနာတော်လေ့လာတော့ပြီသာသနာတော်ရဲ့တက်တန်းချီသွားတယ်သာသနာပြုတယ်ဆိုတော့သာသနာတော်တက်တန်းချီအောင်ထုတ်တာသ
ာသနာတတန်းချေလေလေလောကရှိလူသားတွေအကျိုးများလေသာသနာတတန်းတူလေလောကရှိလူသားတွေအကျိုးနည်းလေဒါကြောင့်မလို့သာသနာတတန်းချေအောင်အများအကျိုးရှိအောင်ညီညီညွတ်ညွတ်နဲ့စူပေါင်းပြီးတော့မငင်းခုန်မဲနဲ့မမယွင်းအောင်အနတ္တရာပြည့်စုံပြုစုကြရမယ်ဒီတရားတွေနည်းတဲ့တရားတွေကိုမြတ်စွာဘုရားကိုယ်တော်တို့တည်ထားတဲ့တရားတွေမြတ်စွာဘုရားကိုယ်တော်55ပါးကာလကြောင်မနိမနဟောပြောထားတဲ့တရားတွေအေးအဲ့လိုတရားတွေကိုဖြန့်ဝေတဲ့အခါမှာဦးဇင်းတို့ဘာရှိရမလဲလို့ဆိုကရုဏာနဲ့ပညာရှိရမယ်ဩငါတို့သိတယ်လို့ငါတို့တတ်တယ်လို့ငါတို့ထိုးထွင်းသိတယ်လို့တခြားလူတွေကသိပါသေးတတ်ပါသေးထိုးထွင်းနိုင်ပါစေဆိုတဲ့ကရုဏာတရားထားကိုယ့်ရဲ့အသိပညာကိုရှည်လွှားပြုပြီးတော့ဖြန့်ဝေကြရမယ်ပြီးတော့ဘယ်လိုတရားတွေကိုဖြန့်ဝေကြရမလဲသတိပဋ္ဌာန်တရား၄ပါးတို့သမဋ္ဌာန်တရား၄ပါးတို့အဋ္ဌိပတ်၄ပါးတို့အိန္ဒြေ၅ပါးတို့ပုံ၅ပါးတို့ဘူးစဉ်၇ပါးမဂ်ဂင်၈ပါးဆိုတဲ့38ပါးသောဘောဓိပက္ခိယတရားတွေဟာမိမိတို့ဖြန့်ဝေထားမယ်တရားတွေပါပဲမြတ်စွာဘုရားယုဆိုအမတရားတွေသင်ကြံမယ်တရားတွေကိုပေါ်ပြပြတာနောက်တစ်ခါတန်ဆိုပါစို့တဲ့တပြည့်တော်တတ်မမတတ်တာဗျာဘယ်လိုလို့ညွတ်ဆိုမှာတော့ဘယ်လိုလို့ဖြန့်ဝေပါတော့မတတ်ရင်သင်ရမယ်လေမတတ်ရင်တတ်မသင်ရမယ်ပြီးတော့တက်ကျိုးစားအားထုတ်ရင်တော့တတ်တော့တာပါပဲအနေနဲ့အဲဒီလိုသင်ရင်ကလည်းမှားတတ်တယ်ဆိုတော့တခါတည်းရန်မှားနေပြီအနဲ့မှားနေပြီတခါတည်းရန်သရာတရားမှားသရာမှားနေပုတ်ဒီအခရာတွေမှားနေပြီတခါတည်းရန်အဓိပ္ပာယ်ကြီးယူဆရဲ့ဘယ်နေဘယ်လိုလုပ်ရမလဲမားတော်လဲမားတယ်လို့မပြောနဲ့မှန်တယ်ကိုလဲအထောက်ခံလိုက်နေအောင်သူ့သူမှန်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 ပေါ့နော်သူမားနေအနယ်ကောတတော်မားနေစေနာထားပြီးပြုပြင်ပေးပါတဲ့နော်စစ်ဆေးပေးပါစေနာထားပြီးတော့စစ်ဆေးပေးပါစေနာထားပြုပြင်ပေးပါတခုလုံးမားနေပေါ့မကဲရနဲ့ထောက်ခံနဲ့မားနေတဲ့ဟာတခုမားနေကောအ ਨੇ ကမားနေသရာမန်နေမြေကမားနေတခုမားတခုမန်နေဆိုရင်လည်းပဲသာသာလေးနေပါဦးနဲ့မားရအောင်မှအောင်ပြင်ပြလိုက်ပါကံအာလုံးမန်နေကောဗျာတဲ့အာလုံးမန်နေတော့သာရုတခေါ်လိုက်ပါတော့တဲ့အာလုံးမန်နေဘူးနော်ဩအာလုံးမန်တာပဲသာရုခေါ်ပါတယ်အဲ့တော့စုံနိုင်ရေးငါဘုရားရှင်ကမင်းတို့တရားဟောတဲ့အခါမှာဒီလိုရည်ရွယ်ချက်လေးနဲ့ဟောတာ誒တဲ့နာခေါအံဆုံးနာဒိဋ္ဌတမိကန္တယေဝအာသဝနာသံဝရယတမန္တိစီနပနာယံဆုံးနာသံမာဣကန္တယေဝအာသဝနာပရိက္ခာတာတမန္တိစီပြီးတယ်အဓိကကတော့အာသောတရားတွေဆိုတာရှိတယ်ဒီလက်တွေ့ဒီဘဝကြီးမှာမသေးမီဘဝမှာအာသောတရားတွေရှိတယ်မကောင်းတဲ့တရားတွေလောဘတတိမောဟတွေပေါ့အတော်တရားဆိုတော့ now ဘဝမှာလည်းဆက်ဖြစ်မဲ့လောဘတတိမောဟဆိုတဲ့အတော်တရားတွေရှိတယ်။အဲတော့အတော်တရားလေးပါးကိုခုံရနေပါအောင်ရပါလို့ပြောတာဟုတ်။လောဘဒိဋ္ဌိမောဟမကုန်သေးရင်အတော်တရားမကုန်သေးဘူး။အဲ့ဒါဒီဘဝမှာလည်းရှိတယ်။ဟိုဘဝမှာလည်းရှိတယ်။အဲ့တော့မြတ်စွာဘုရားကဒီဘဝမှာလည်းအတော်တရားတွေဒီဘဝတသက်ကလေးကိုအောင်ဟောတာမဟုတ်ဘူး။ now ဘဝတသက်ကလေးကိုအောင်ဟောတယ်မဟုတ်ဘူး။ဒီဘဝမှာလည်းအာသောတရား၄ပါးကောနောင်ဘဝမှာလည်းပဲအာသောတရား၄ပါးကောတနည်းအားဖြင့်လောဘတတိမောဟဒီဘဝမှာလည်းမရှိအောင်နောင်ဘဝမှာလည်းမရှိအောင်ပြပြဆိုဆိုဟောတာပြောချင်တာမြတ်စွာဘုရားတရားဟောတဲ့ဒီဘဝလေးအတွက်တက်တက်ကြီးဖွဲ့ပြီးတော့ဒီဘဝကောင်းအောင်ဟောတာမဟုတ်ဘူးအဲ့လိုနောင်ဘဝဒီတည်ပြီးမှနောင်ဘဝမှာကောင်းအောင်ဟောတာလည်းမဟုတ်ဘူးမြတ်စွာဘုရားတရားကိုကျင့်ကြံကြိုးကိုလေးစားလိုက်တဲ့အားထုတ်လိုက်ရင်ပြဒီဘဝမှာလည်းလောဘတတိမောဟကုန်မယ်နောင်ဘဝမှာလည်းလောဘတတိမောဟကုန်ပဲဒါမျိုးဖြစ်တယ်။နှစ်ခုလုံးအတွက်ပေါ့။အဲ့ဒါဒီဘဝနဲ့ပတ်သက်ပြီးတော့ဘယ်လိုလောဘတတိမောဟပယ်မလဲလို့ဆိုတော့မြတ်စွာဘုရားအစာအသောက်နဲ့ပတ်သက်ပြီးတော့အဝိအစာနဲ့ပတ်သက်ပြီးတော့အဝိနဲ့ပတ်သက်ပြီးအစာနဲ့ပတ်သက်ပြီးတော့နေရာထိုင်နဲ့ပတ်သက်ပြီးတော့စေပေဝဲနဲ့ပတ်သက်ပြီးတော့တဏ္ဍာမဖြစ်အောင်ပိဋကငါယောနိတော်စီမံပိဋိဝါမိပိဋကငါယောနိတော်ပိဏဘာနာပိဋိဘာပိဋိနာယောနိတော်တိဏန္တနာပိဋိဘာသတိပေါ့နော်ကြောင်းဝဲမိဝဲမိဝဲ
နေရထိုင်အိမ်အောင်ပဲမိပဲမိပဲမိမိအဝေစားသင်္ကန်းအောင်ပဲမိပဲမိပဲမိမိပစိုးလုံးကြီးအိမ်ကြီးတွေပဲသမိန်တွေပဲမိပဲမိပဲမိမိစားတဲ့ဗေဒနာဘာစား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 အေးအာတော့မဖြစ်အောင်တနည်းလောဘမဖြစ်အောင်ဒိဋ္ဌိမဖြစ်အောင်မောဟမဖြစ်အောင်စားတော့ရမယ်ဝိစဉ်ရမယ်နေထိုင်ရမယ်မိဝဲရမယ်ဆိုတော့မြတ်စွာဘုရားအဲ့လိုတရားဟောပါတယ်ဆိုပြီးစုံတော့ပြောတာနော်မြတ်စွာဘုရားအဲ့လိုတရားဟောတယ်တဲ့နောက်တစ်ခါအဲ့တော့မြတ်စွာဘုရားဟောတဲ့တရားကပစ္စုပန်ဘဝတမလွန်ဘဝတန်ဇရာဘဝနဲ့တန်လုံးအကျိုးရှိတဲ့တရားကိုဟောတဲ့သဘောပေါ့နော်အဲ့ဒါပြီးတဲ့ခါကျတော့အေးတရားပါတာတွေတရားသာသနာတူပြမြတ်စွာဘုရားကိုတဲ့ဆွဆွဲလာမယ်ဆိုရင်ပေါ့နော်မြတ်စွာဘုရားအေးတဲ့မင်းတို့တာဂုမင်းသားဖရာယဟန်သားတော်ယဟန်တော်ကြီးဟာသူခန္ဓာကနယောကချမ်းသာကိုရအောင်ကြိုးစားအားထုတ်နေလို့ဆွဆွဲလိုက်ဘယ်လိုပြောမလဲတဲ့အဲ့တော့ဘယ်လိုချမ်းသာတွေရအောင်ကြိုးစားအားထုတ်နေရလဲတဲ့အေးချမ်းသာနဲ့ပတ်သက်ပြီးတော့အမျိုးမျိုးရှိပါတယ်ကွာတဲ့ပြောမယ်ဆိုရင်ယုံညံ့တဲ့ချမ်းသာအများလိုက်နာတဲ့ချမ်းသာပုထုဇဉ်တွေလိုက်နာတဲ့ချမ်းသာအရိယာမောဒ္ဒဇ္ဇေလိုက်နာချမ်းသာအကျိုးမရှိတဲ့ချမ်းသာနေနာနေပိဒါချမ်းသာနာဝိဒါကချမ်းသာနာနိရောဓချမ်းသာနာဥပတမချမ်းသာနာအပညာယချမ်းသာနာတံဘောဓချမ်းသာနာနိဗ္ဗာန်ချမ်းသာ12မျိုးရှိတယ်နော်ဒီလိုချမ်းသာမျိုးတွေကိုယုံညံ့တဲ့ချမ်းသာပေါ့နော်ယောဟန်ရဲမှနေရဲ့လူတွေရှားကြံနေတဲ့ချမ်းသာပုထုဇဉ်တွေရဲ့လူတွေနေရှားကြံတဲ့ချမ်းသာအရိယပုဂ္ဂိုလ်မဟုတ်တဲ့လူရဲ့ရှားကြတဲ့ချမ်းသာအကျိုးစီးပွားမဲ့တဲ့ချမ်းသာမျိုးတွေငါတို့ကတိုက်စားတာမဟုတ်ဘူးကိလေသာတွေကိုမငြင်းငွေ့စေတဲ့ရာဂတရားတွေကိုမကင်းစေတဲ့ငြင်းချမ်းရေးကိုမရောက်စေတဲ့ညဉ့်ညွတ်ရေးကိုမဖြစ်စေတဲ့ထူးသောညောင်မဖြစ်စေတဲ့ကျင်းမြောင်းတဲ့နိဗ္ဗာန်ကိုမရောက်စေတဲ့တရားတွေငါတို့မလုပ်ဘူးငါတို့ဒီလေးမျိုးပဲဟေ့မတတ်ဘူးဟေ့မခိုးဘူးဝေမလညာဘူးဝေကာမဂုဏ်တွေမခံစားဘူးဝေဒီလေးမျိုးမတတ်ရှင်းရဘလောက်ချမ်းသာတယ်အောင်မေ့လေမတတ်လိုက်ရင်မေတ္တာတွေများလာမခိုးလိုက်ရင်ကရုဏာတွေများလာမလညာလိုက်လို့ရှိရင်ကရုဏာနဲ့မေတ္တာတွေများလာကာမဂုဏ်တွေမခံစားဘူးဆိုလို့ရှိရင်အဲ့ဒါပညာဉာဏ်တွေထက်လာပြီအဲ့ဒါမလို့မေတ္တာတွေကရုဏာတွေပညာဉာဏ်တွေကိုထက်စီမဲ့မသက်ရှင်းမခိုးခြင်းမလင်ရခြင်းကာမဝမခံစားခြင်းဆိုတဲ့တရားတွေချမ်းသာတယ်ဘာလို့ကခံစားတာတနည်းအားဖြင့်လောဘမရှိရင်ဒေါသမရှိရင်မောဟမရှိရင်မရှိခြင်းတနည်းအားဖြင့်မေတ္တာရှိရင်ကရုဏာရှိရင်သတိရှိရင်ပညာရှိရင်ဆိုတဲ့တရားတွေဖြစ်အောင်ငါတို့ကခံစားတာပဲဟေးဒါငါတို့ခံစားတဲ့ချမ်းသာပဲတိတ်ရှိတယ်တိတ်ရှိတယ်ပြရမယ်နောက်တစ်မျိုးချမ်းသာလေးမျိုးကိုပြောပါအောင်ဆိုလို့ချင်းငါတို့ကတဲ့နိဗ္ဗိဒါယညင်ကိုရမယ်လောဘဒေါသမောဟတွေကိုညင်ကိုရမယ်ဝိဒါကာယဆက်ဆုပ်ရမယ်ဉာဏ်ဉာဏ်ရဲ့လိုလားဖြူစင်ရဲ့ဉာဏ်ဉာဏ်မှာထူးသောဉာဏ်သိဖို့လိုလားနိဗ္ဗာန်ကိုရောက်စေတဲ့တရားတွေကိုလိုလားမယ်အဲ့တရား၄ပါးကိုတို့မိဝဲပါစီတယ်အဲ့၄ပါးဘာလဲဆိုတော့ပထမဇန်ဒုတိယဇန်တတိယဇန်သုတ္တဇန်တို့ဇန်၄ပါးကိုမိဝဲတယ်လို့နော်အဲ့လိုမျိုးဇန်၄ပါးအမိဝဲတဲ့ဉာဏ်ဉာဏ်တရားပဲနောက်တစ်ခါကျတော့ဒီလိုတရားတွေပေါ့နော်မသက်ရှင်းမကိုခြင်းမလိညာခြင်းကာမဝမခံစားခြင်းပထမဇာယခြင်းဒုတိယဇာယခြင်းတတိယဇာယခြင်းသုတ္တဇာယခြင်းဆိုပြီးဒီကောင်းတဲ့တရားတွေဟာအကျိုးဖြစ်ပါတယ်အကျိုးလေးမျိုးဖြစ်ပါစီအကျိုးလေးမျိုးကဘာလဲဆိုတော့သောတပန်ပုဂ္ဂိုလ်ဖြစ်ခြင်းတက္ကသကံပုဂ္ဂိုလ်ဖြစ်ခြင်းအနာဂံပုဂ္ဂိုလ်ဖြစ်ခြင်းယန္တာဖြစ်ခြင်းတနည်းအားဖြင့်အရိယာပုဂ္ဂိုလ်ဖြစ်ခြင်းပေါ့မတတ်ရှင်းမခိုးခြင်းမလိညာခြင်းကာမဂုဏ်မခံစားခြင်းပထမဇံရာခြင်းဒုတိယဇံရာခြင်းတတိယဇံရာခြင်းသုတ္တဇံရာခြင်းဆိုတဲ့ဒီတရားတွေဟာသောတပန်ဖြစ်ခြင်းအကြောင်းတွေတက္ကတကံဖြစ်ခြင်းအကြောင်းတွေအနာဂံဖြစ်ခြင်းအကြောင်းတွေယန္တာဖြစ်ခြင်းအကြောင်းတွေပဲတဲ့အဲဒါမို့လို့အဘဘောသောနဝဌာနန္တိဣဇ္ဇသရီတုံတဲ့အဲ့တော့လူတွေကယဟန္တာသိကိုကြယဟန္တာကိုစစ်ဆေးရမယ်
ရဟန္တာဆိုကိုဟောပေါ့ရဟန္တာဆိုတိတ်ကြည်ညိုခြင်းကြတာပို့ပြီးကုသိုလ်ရတယ်ထင်လို့အချို့ဟိုတနေ့ကတော့မှ Facebook ထဲမှာမီးထုံခူးခြင်းဆိုတော့ရဟန္တာဆိုပုံစံပြောတင်ပါတယ်အဲဘုန်းကြီးတပါးဟောအဲ့မှာဘယ်တော့တေမှာပြန်တော်မူပါဆိုဝိုင်းထွက်ပေါ့စောက်အိမ်နဲ့ထဲမီးရေရှုပ်လိုက်အဲရဟန္တာပုဂ္ဂိုလ်ရဲ့ရဟန္တာပုဂ္ဂိုလ်မှသာလေသိရတာပါဒါပေမဲ့မှန်းဆကြည့်မယ်ဆိုရင်ရဟန္တာပုဂ္ဂိုလ်ဒီကိုးဌာနမှာမှားရမှုမရှိဘူးရဟန္တာပုဂ္ဂိုလ်ဒီသူများတက်ကိုဘယ်တော့မှမတတ်ဘူးရဟန္တာပုဂ္ဂိုလ်ဒီသူများပြည့်စီဘယ်တော့မှမကိုရဟန္တာပုဂ္ဂိုလ်ဒီမေတော်ဘယ်တော့မှမယူဘူးရဟန္တာပုဂ္ဂိုလ်ဒီဘယ်တော့မှမူတာစကားမပြောဘူးဒီကုရဟန္တာပုဂ္ဂိုလ်ဒီဝိတုကာမကိရိတာကာမတော့မှတုံမီသိသိချင်းဘယ်တော့မှမပြူမတတ်ဘူးမကိုဘူးမေတော်မပြူမူတာစကားမပြောဘူးဝတ္ထုကာမကိရိတာကာမမှာသုံးမိသိသိချင်းမပြုယဟန္တာမှာစန္ဒဂရိမရှိဘူးအဂရိတရားမရှိဘူးယဟန္တာမှာဒေါသအဂရိအဂရိတရားမရှိဘူးယဟန္တာမှာမောဟအဂရိမရှိဘူးယဟန္တာမှာဘယဂရိဆိုလဲအဂရိတရား၄ပါးကင်းတယ်တရှင်းရယ်ခိုးခြင်းရယ်မေရုံမီဝဲခြင်းရယ်မုသဇဂါပြောဆိုခြင်းရယ်ဝတ္ထုကာမကိရိတာကာမမှာသုံးမိသိသိချင်းမပြုခြင်းရယ်အဲ့၅ခုရယ်စန္ဒအဂရိဒေါသအဂရိမောဟအဂရိအရာအဂတိဆိုတဲ့အဂတိတရား၄ပါးမှလိုက်ဆောင်။ဟို၅ပါးနဲ့၄ပါးနဲ့ပေါ့၉ပါး။အဲ့ဒီ၉ပါးစီယဟန္တာမလုပ်ဘူးတဲ့။နော်။ယဟန္တာမပြုတဲ့အခါယဟန္တာမပြုကျင်နေတာ။အဲ့တော့ခိနာတဝအပပထာငါလို့ပါတယ်။အဲ့ဆိုယဟန္တာပုဂ္ဂိုလ်စီအင်မတန်မှမွန်မြတ်တဲ့။နောက်တစ်ခါမေဂုမေရတဲ့ပတ်သက်ပြီးဘာသာကြားတွေကအတိတံကောအတ္တနာအာရဘသမနောကောရမောအတိရကဉာဏတသနာပြင်းချင်းပြည်ဤအမြတ်စွာဘုရားအတိတ်အကြောင်းတော့ပြောတတ်ပါတယ်နောဇကောအနာကတံအတ္တနာအာရဘအတိတကဉာဏတသနာပြင်းချင်းပြည်ဤမြတ်စွာဘုရားအတိတ်အကြောင်းတော့သိပါရဲ့အနာကကိုမသိဘူးလို့ပြောလာတယ်တဲ့ဒိဋ္ဌိတွေကဘုရားတရားဟောတန်ဆရာပြုလို့ပြဿနာရှာလာရင်ဘယ်လိုဖြေရှင်းပြမလဲတဲ့အဲ့တော့လို့ရင်ပြောရမယ်ဆိုလို့ရှိရင်တော့မောဒမြတ်စွာအလိုရှိသလောက်ဉာဏ်တော်အစဉ်ကိုဖြန့်လိုက်လို့ရှိရင်အာယုံပြုတ်နိုင်တယ်။အပြင်မဲ့မြတ်စွာဘုရားကဒီဘဝနောက်ဆုံးဘဝဖြစ်တဲ့အတွက်မဟုတ်တာတွေမမှန်တာတွေအကျိုးမရှိတာတွေဘယ်တော့မှမပြောတော့ဘူး။ဟုတ်တာတွေမှန်တာတွေအကျိုးရှိတာတွေပေါ့ဗျာ။အမင်းဖြူလေမြတ်စွာဘုရားကာလင်ယုတ္တကတော်ဟောဒီတသပညာသာဝေယကထာယဒီမေကုံးအမင်းဒီအချိန်ကြီးခါမှာဒီလိုသိအောင်ဖြေရမယ်ဆိုတော့ကာလကိုလည်းသိတယ်အဲ့လိုပဲအနာဂတ်နဲ့ပတ်သက်ပြီးတော့လည်းကောင်းပစ္စုပန်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဉာဏ်တော်မှာအတားအဆီးမရှိဘူးအကျိုးရှိမယ်မှန်ကန်မယ်သိလျော်မယ်ဆိုရင်မြတ်စွာဘုရားဖြေပါတယ်ဒီလိုမျိုးပြန်ဖြေပြမြတ်စွာဘုရားကိုပြောမယ်ဆိုရင်မြတ်စွာဘုရားကာလဝါဒီပုဂ္ဂိုလ်မြတ်စွာဘုရားဘုရားဝါဒီပုဂ္ဂိုလ်မြတ်စွာဘုရားအဋ္ဌဝါဒီပုဂ္ဂိုလ်မြတ်စွာဘုရားဓမ္မဝါဒီပုဂ္ဂိုလ်မြတ်စွာဘုရားဝိရိယဝါဒီပုဂ္ဂိုလ်ပဲနောက်တနည်းပြောရမယ်ဆိုရင်မြတ်စွာဘုရားတစ္ဆာ၄ပါးကိုတည်တဲ့နေရာနဲ့စပါပရိနိဗ္ဗာန်ဆံတော်မူတဲ့နေ့အထိနော်ယေဇသုံနာရတ္တိတထာကရောအနုဒံသမာသံဘောနဲ့ပြီးတံဘောသတိယေဇရတ္တိနုဘတိတိသာယပရိနိဗ္ဗာန်ဓာတုယပရိနိဗ္ဗာန်တိယံယံတေတသမေအန္တေဘာသရိလပရိနေတိသတိယသဘေဟောတဲ့အခါဟောမယ်ပြုဆိုတဲ့အခါချုံပြုဆိုမယ်ညွန်ပြတဲ့အခါညွန်ပြမယ်တန်တပ်ပန်တန်တေဝဟောဒီနောအညတာယသဘေစကားဟာဧကန္တစကားပဲအနေကစကားမဟုတ်ယထာဝါဒီတထာကတိယသဘေဒီလိုဟောတဲ့ဒီလိုပြုလို့လို့အပြောတစ်မျိုးအလုပ်တစ်မျိုးတစ်မျိုးမဟုတ်ဘူးနော်အေးအဲ့ဒါကြောင့်ဘုရားပဲမြတ်စွာဘုရားကအဲ့လောက်ဒီမှန်ကန်လို့လို့ပဲလူတွေတဲ့ဒီမြန်မာတွေတလောကလုံးကမြတ်စွာဘုရားဟောတာကြောတဲ့ပုဂ္ဂိုလ်လွှမ်းမိုးတဲ့ပုဂ္ဂိုလ်မရှိဘူးတဲ့အဲ့ဒါကိုပဲမြတ်စွာဘုရားလို့ခေါ်တယ်မြတ်စွာဘုရားဘယ်လိုပုဂ္ဂိုလ်တွေမှာဘယ်လိုနေရာမျိုးတွေမှာမဖြေဘူးလို့ဖြေတဲ့နေရာအတိတ်နာကပစ္စုပန်မှာအကုန်လုံးဖြေတယ်အကုန်လုံးဉာဏ်တော်ရှိသွားမှန်ကန်ပဲအကျိုးရှိပဲနော်ကာလဝါဒီဘုရားဝါဒီတစ္ဆာဝါဒီအကုန်လုံးမှန်ကန်မှကြိုးကြည့်လို့ဆိုရက်ဆိုဖြေပြပါတယ်မဖြေပြတာဤ theory စကား EEL theory ငရှင်းမွေလို့ပဲရှော်ထွက်နေတဲ့ဟာတွေရှိတယ်တချို့ကမြတ်စွာဘုရားက
တထာဂရောပရမနာဆိုတဲ့ဟာမျိုးတွေမိကုန်းနဲ့စလွယ်တဲ့ဟာကြီးအဲ့လိုဟာကိုအဗျာဂရကွယ်ရှင်လို့လည်းခေါ်တယ်တရဝါဒီတည်ပြီးရင်ရှိသေးလားမရှိဘူးလားပြန်ဖြေဦးမှာလားမဖြစ်တော့လားစသည်ဖြင့်ဒီပုဂ္ဂိုလ်တတ္တဝါကိုသုံးသက်တဲ့မိကုန်းမျိုးတွေရှိတယ်နော်အဲ့လိုမိကုန်းမျိုးတွေဆိုရင်နေဝဟောဒီနာနာဟောဒီတရာဂရောပရမနာဟောဒီစသည်ဖြင့်နော်အဲ့လိုအပြာကတာ question တွေဆိုတာရှိတယ်အဲ့လို question တွေဆိုလို့ရှိရင်မြတ်စွာဘုရားအကျိုးမရှိတဲ့အတွက်နိဗ္ဗာန်ရောက်ကြောင်းတရားမဟုတ်တဲ့အတွက်မဖြစ်ဘူးတဲ့နော်ဒါကိုလည်းရှိတယ်ဘုရားအကုန်လုံးဖြစ်တာနောက်တစ်ခါကျတော့ဘယ်လိုနေရာမျိုးတွေမှာဖြေပြီးလဲဆိုတော့ဣဒံဒုက္ခဏိအာဟုသောဘဂဝတာပြကတံအယံဒုက္ခသမုဒယောတိအာဟုသောဘဂဝတာပြကတံအယံဒုက္ခဏိယောတိအာဟုသောဘဂဝတာပြကတံဒါကတော့ဒုက္ခသစ္စာပဲ။ဒီဒုက္ခကိုဖြစ်စေတာဒုက္ခသမုဒယသစ္စာပဲ။ဒုက္ခသမုဒယသစ္စာကိုရှုံငင်းစေတာဒုက္ခနိရောဓဂามိပရိပဒသစ္စာပဲ။ဒုက္ခနိရောဓဂามိပရိပဒတိုင်းကျင့်လို့ရှိရင်တော့ဒုက္ခနိရောဓဆိုနိဗ္ဗာန်ကိုရရှိတဲ့သစ္စာလေးပါ။ဒုက္ခနဲ့ဒုက္ခဖြစ်ခြင်းအကြောင်းဒုက္ခရှုံငင်းခြင်းလမ်းကြောင်းနဲ့ဒုက္ခရှုံငင်းရာနိဗ္ဗာန်အကြောင်းကျိုးနှစ်ချက်ပေါ့နော်သစ္စာလေးပါသတုသစ္စာဝိနိမုတ်တော်ဓမ္မနာမနာတိဘယ်အကြောင်းအရာကိုပဲပြောပြောဘယ်တရားကိုပဲခိုင်ခိုင်သစ္စာလေးပါမှတွေ့တယ်ဆိုတာမကြည့်ဘူးဒါကြောင့်မလို့ဒီဟာကိုနဲ့ပြောလာရင်ဟောလာရင်တော့မြတ်စွာဘုရားကြာကြာနာနာကိုပဲကိရိတာမလို့အောင်နိဗ္ဗာန်ရောက်အောင်ဖြေပြပါတယ်တဲ့နော်ဒါကြောင့်မလို့အဲ့ဒီလိုဖြေပြလိုက်တော့ပြအကျိုးလည်းရှိသွားမယ်တရားနဲ့လည်းဆက်ကျင်သွားမယ်အာဒီပြမစရိယကလည်းဖြစ်ဒါကဧကန္တနိဗ္ဗိတာလည်းဖြစ်တဲ့ဧကန္တဒါဒီတစ္ဆာလေးပါတရားဟောလိုက်တဲ့အခါအာလူတွေဟာဒုက္ခရဲ့အကြောင်းဒုက္ခဖြစ်ခြင်းရဲ့အကြောင်းဒုက္ခရှုံငင်းခြင်းကျင့်စဉ်ဒုက္ခရှုံငင်းရာနိဗ္ဗာန်ဆိုတဲ့အကြောင်းသိပြီးတဲ့အခါကျတော့ဒါဒီပင်လင်မြမစီရပါလားနော်အရဟတဘုရောက်ရအောင်ဆောင်ရွက်ကြတယ်နောက်တစ်ခါမြတ်စွာဘုရားဒိဋ္ဌိနဲ့ပတ်သက်လို့ပုပ္ပန္တာသာကရဒိဋ္ဌိမိစ္ဆာဒိဋ္ဌိ62ပါးကိုဟောပြတယ်အပ္ပန္နာသာကရဒိဋ္ဌိဆိုတာလည်းရှိသေးတယ်အဲအဲ့လိုပေါ့နော်အဲ့ဒီအီမေတ္တာဆုံးတာပုပ္ပန္တာသာကရဒိဋ္ဌိအပ္ပန္နာသာကရဒိဋ္ဌိကိုပယ်ဖို့ရမြတ်စွာဘုရားတတိပ္ပန္နတရားလေးပါးကိုဟောတယ်ကာယ ानु ပသနာသီပ္ပန္နဝိညာဏ ानु ပသနာသီပ္ပန္နစိတ် ानु ပသနာသီပ္ပန္နအမှန်ဥပဒနာပြည့်စုံ။မြတ်စွာဘုရားအဲ့ဒီအရောင်းလေ။ဘာပြောလဲဒီဒိဋ္ဌိတွေပြေအောင်လို့ဒီဒိဋ္ဌိ62ပါးတော့ပြမစရာသုံးအောင်ဟောပြီးသွားပြီ။ဒါကြောင့်မလို့ဒါနပတ်သဘီမြတ်စွာဘုရားသတိပဋ္ဌာန်၄ပါးကိုပြည့်ညတ်တယ်ဆိုတော့အဲ့ဒီအချိန်မှာပေါ့နော်။အရှင်ဥပဝါဏမထေရ်ရဟန္တာမထေရ်မြတ်စွာဘုရားနောက်ကလိုက်ရက်ခန့်နေ။အဲ့မြတ်စွာဘုရားကိုမေးတယ်။အရှင်မြတ်ဣစရိယံပန်ဒီအဘုဒ္ဓံပန်ဒီအာဒာဒီကောဝတံပန်ဒီဓမ္မပိယောအရှင်မြတ်ဟောလိုက်တဲ့အခုတရားတွေဟာအားလုံးအနစ်တည်းကြီးပဲဗျာအင်မတန်မှကြည်ညိုစရာကောင်းလာပါတယ်ဗျာသူပါတာဒီကောဝတံပန်ဒီဓမ္မပိယောအင်မတိအင်မတန်ကိုပဲကြည်ညိုစရာကောင်းတဲ့သုတ်တန်ကြီးပါဗျာကောနာမယံပန်ဒီဓမ္မပိယောဒီတရားကြီးကိုအရှင်မြတ်ဒီလိုဘယ်လိုနာမည်ပေးလိုက်ရပါမလဲဗျာပထမဤတုံဘဝနာဣမံဓမ္မပိယပါတာဒီကောဒီဝနန္ဒရီခရစ်တင်ကြတဲ့သုတ်တန်ကြီးဟာပါဠိကသုတ်ပဲဆိုတော့မြတ်စွာဘုရားဟောလိုက်တော့ရှင်ဥပနာဥပဝါဒမထေရဝန်သာသွားတယ်ရှင်အနန္ဒာတို့ရှင်စုံသားတို့ကလည်းဝန်သာသွားတယ်ဒီလိုတော့ဝန်သာစရာသုတ်ကဒါပါပဲပြည်ညိုစရာသုတ်ကဒါပါပဲအဲဒီတော့မြတ်စွာဘုရားဒီမှာမြတ်စွာဘုရားကဘာကိုအချင်းချင်းတိလိုက်ရလဲလို့ဆိုတော့ပါသာကြားဆရာကြီးဆရာမတော့တပည့်တွေကိုပြန်ပြည့်အောင်တိုက်ခဲ့လို့တပည့်တွေညင်းခုံရင်းတဲ့အမှန်ကိုတဲ့ပြတဲ့ကမှာဆရာသည်အရေးကြီးသည်တရားသည်အရေးကြီးသည်နောက်လိုက်သည်အရေးကြီးသည်အဲဆရာလည်းအရေးတွေးရှိရမယ်တရားလည်းမှန်ကန်မယ်နောက်လိုက်ကလည်းကျင့်ရမယ်ဒါပြီးရောပေါ့အဲဒီအဲ့ဒီမှာဆရာဆိုတာဘယ်လိုပုံကုန်မျိုးလဲတရားဆိုတာဘယ်လိုတရားမျိုးလဲနောက်လိုက်ဆိုတာဘယ်လိုပုံပုံလဲခွဲကြတဲ့အခါမှာဆရာဆိုဒီမှာ
ဆရာအရေးသွင်းတဲ့ပြည့်စုံတဲ့စာလွတ်လပ်တွေ့တဲ့ပုံကိုပြောတာတရားဆိုဒီမှာခုနသတိပဋ္ဌာန်၄ပါးသမာဓိပဋ္ဌာန်၄ပါးအဋ္ဌိပတ်၄ပါးအင်ဒီ၅ပါးဘော၅ပါးပုဇေကရပါမဂ္ဂင်၈ပါး38ပါးဘောလိဘကတရားကိုတရားလို့ပြောတာနောက်ပြီးတာဝကတော့ကျင့်တာကတော့ကောင်းတာမှန်တာကိုယုံကြည်ပြီးလို့ကျင့်ပြီးလို့ရှိရင်အကျိုးများတာပေါ့နော်အေးအဲ့ဒီခါမှာမြတ်စွာဘုရားကမိမိတို့ကအချိန်ပြည့်ပေါ့လေဘုရားသာသနာတော်ကြီးကိုနှစ်ပတ်သက်လို့ဝမ်းသာအားရဖြစ်အောင်ဘုရားသာသနာကြီးထွန်းကောင်းကျင့်ကြံတဲ့ပုံစံတွေဖြစ်ပါစေတဲ့နောက်ဆုံးအရဟတဘောပေါ့ဒီရပါစေဆိုမြတ်စွာဘုရားအသေးစိတ်ရှင်းပြသွားတယ်နောက်ဆုံးတော့တခြားဘာသာတခြားသာသနာတွေတော့မိမိတို့သာသနာမိမိတို့ဘာသာပေါ်မှာအပြစ်တွေတင်လာလို့ရှိရင်အတိတ်အနာကပတ်သက်ပြီးတော့ဘုရားရဲ့ညံတော်ကြောင့်ရှင်းပြပါဘုရားရဲ့တရားတော်ရဲ့မှန်ကန်ကြောင်းရှင်းပြပါယဟန္တာဒီဟိုတာဝကတွေခြံနေတဲ့ချမ်းသာဆိုတာကနိဗ္ဗာန်ချမ်းသာဆိုတာကိုလည်းပြောပြပါနော်အဲ့ဒါကြောင့်မို့လို့ဒီမြတ်စွာဘုရားမေဂုဏ်တိုင်းဖြည့်မဖြည့်ဆိုတဲ့ဟာကိုလည်းရှင်းပြပါဆိုတော့အသေးစိတ်ဒီပြည်ယိုစရာတုတ်တန်ကြီးမှာအချက်လက်ပေါင်းများစွာကိုဖော်ပြသွားပါတယ်ဒီအချက်လက်ကိုဖော်ပြလိုက်တဲ့ခါကျတော့ရှင်အနန္ဒာတို့ရှင်စုံနာတို့ရှင်ဥပါရမနာတို့တဲ့တကယ်ဖရာရဲ့တာဝကတွေကအမြဲတမ်းဝမ်းသာသွားပါလေ။ဒါကြောင့်မို့လို့မိမိတို့ကလည်းဝမ်းသာစရာဒီပါသာတိကတုတ်ကြီးကိုချီးညိုပြီးတော့အသေးစိတ်လေ့လာပြီးတော့မိမိတို့ရဲ့ချီးညိုသရာတရားပွားများပြီးတော့ဘုရားနဲ့ပညာထားပြီးတော့နော်မြတ်စွာဘုရားရဲ့သာသနာတော်ကိုထွန်းကားအောင်ဆောင်ရွက်နိုင်တဲ့သူတော်ကောင်းတည်တည်ဖြစ်ကြပါစေလို့ဆုတောင်းပေးခြင်းဖြင့်ဒီနေ့ပါသာတိကတုတ်ကိုအဆုံးသတ်ပါလေ။အားလုံးကိုယ်စင်နေဗျာကျမ်းမှာချမ်းသာကြပါစေအာတူပါဗျာအာတူပါဗျာ